အားလုံးပဲမင်္ဂလာပါကျွန်တော်ကိုနော့ဖြစ်ပါတယ်ဒီတစ်ခေါက်တော့ဆွေးနွေးတာတင်ပြတာတွေမလုပ်တော့ပါဘူးကျွန်တော်သိချင်တာလေးတွေကိုမေးမြန်းသွားမှာဖြစ်ပါတယ်အဲ့ဒီတော့ဒီတစ်ခေါက်ရဲ့ခေါင်းစဉ်ကဘယ်မှာလဲပေါ့ဗျာအညာကရွာတွင်မိလောင်တာကိုရောင်းနီလာပြီးဆိုပြီးမူးကြောင်ယူကြောင်နဲ့ထထအော်တဲ့ဥယျမွန်ဘယ်မှာလဲဆိုတာတော့မမေးတော့ပါဘူးသူဘယ်မှာလဲဆိုတာတော့ကျွန်တော်သိပါတယ်ဘီအီးဆိုင်မှာပါကျွန်တော်သိချင်တာကတနိုင်ကန်လုံးကိုကိုဗစ်ဆေးတွေထိုးပေးမယ်ဆိုတဲ့ဇော်ဝေဆုပ်တနိုင်ကန်လုံးဆေးရုံတွေဖွင့်ပြီးစီရီယန်ကျန်းမာရေးဝန်တန်းတွေကိုအလုတ်ပေးသွားမယ်ဆိုတဲ့ဇော်ဝေဆုပ်ဘယ်မှာလဲဘယ်ရောက်နေလဲလူငယ်တွေကိုနိုင်တော့မှာပါပြောပြီးကလေးတွေကိုကြောင်းမတက်နဲ့ကြောင်းသားမိဘတွေကိုကြောင်းမထားနဲ့6လလောက်ဆိုနိုင်မှာပါဆိုပြီးသူသားသမီးတွေကိုတော့ပြပမှာကြောင်းတက်ခိုင်းနေတဲ့မျိုးရံနောင်သိန်းရောဘယ်မှာလဲနိုင်ငံတကာကပဲအတိမတ်ပြတော့မလို့လို့အာဆီယံကပဲထောက်ခံတော့မလို့လို့အိမ်နီးချင်းနိုင်ငံတွေကပဲပူးပေါင်းဆောင်ရွက်တော့မလို့လို့နဲ့ပြည်တွင်းရောပြပမှာရောရုံးတောင်မရှိတဲ့ NUG ကနိုင်ငံသားရေးဝန်ကြီးဆိုတဲ့ဇင်မာအောင်ရောဘယ်ရောက်သွားပြီလဲမဲခိုးပြီးရလာတဲ့အာနာကိုလက်မလွတ်နိုင်လို့ရွေးကောက်ခံကိုစားပြုကောမဒီဆိုပြီး CRPH ကဥက္ကဋ္ဌဦးအောင်ကျင်ညွတ်နဲ့ဒေါ်လာသိန်းချီဖြောင်သွားတဲ့ဖြူဖြူသင်းရောဘယ်ရောက်သွားပြီလဲခမရတို့မှတ်မိအောင်မလားရုံမတက်နဲ့ရုံထွက်ရုံမတက်နဲ့ရုံထွက်ဆိုပြီးနိုင်ငံဝန်ထမ်းတွေကအတင်းကျပ်ဖိအားပေးပြီးအလုတ်ထွက်ခိုင်းစီရီယန်လုတ်ရင်ထောက်ပံ့ခြေပေးမယ်ဆိုပြီးတော်လန်ရဲ့အမိခံအလူခံအဖွဲ့တွေရောဘယ်ရောက်သွားပြီလဲစီရီယန်ဝန်ထမ်းတွေရောအခုဘာဖြစ်နေသလဲနောက်တစ်ခုကတော့တနိုင်ငံလုံးကိုအွန်လိုင်းပညာရေးစနစ်ဖော်ဆောင်ပါမယ်ဆိုပြီးကြက်တန်းမှာဖန်ဆီးခံရတဲ့ Comfortview ကကောင်းတွေရောဘယ်ရောက်သွားပြီလဲဘယ်မှာလဲလိုင်းမော်ကနေနိုင်တော့မှာပါအော်နေတဲ့ပြပကအလူကံတွေ Mind day အော်အော်ပြပျောက်ပျောက်သွားတဲ့ PDF တွေနောက်ဆုံးလိုင်းမှာအော်အော်ပြအိမ်လဲပြန်မရောက်တိုးတဲ့လည်းမရှိတဲ့ PDF တွေကဘယ်ရောက်သွားတာလဲလူကြီးမင်းတို့လည်းသိရင်သူတို့ဘယ်မှာလဲဆိုတာဖြေပေးခဲ့ဖို့တောင်းဆိုပါစေကျေးဇူးတင်ပါတယ်